လောင်မြို့နယ်ခလာရတဲတုံညာအလီနီဩဂလ20ရက်နေ့ဒီနေ့မနေ့ပေကံမှုမှာစစ်ကောင်စီတပ်သား2ဦးသေဆုံးပြီးတုံးတန်ရရတယ်လို့ဗတ်ထူတမ်တော်ကထုတ်ပြန်ပါတယ်ဒီနေ့မနေ့9နာရီခွဲကျော်မှာခလာရတဲတုံညာအလီကကြောင်ကအသွားပြန်တွဲလန်ကြီးလူချိုကြီးယူပေးဖို့ထွက်လာတဲ့စစ်ကောင်စီတပ်သား2ဦးကိုတွားရောက်တိုက်ခတ်ခဲ့တယ်လို့ဆိုပါတယ်အဲ့ဒီတိုက်ခတ်မှုမှာ MA1 MA2 တနက်နယ်လနဲ့ဂျီစာ290တောင်းဂျီပေါက်10ခုပိုသည်9လုံးအပါအဝင်စစ်တုံးဆောင်ပစ္စည်းတချို့ကိုလည်းတင်စီရမိတယ်လို့ထုတ်ပြန်ကြမှာပေါ်ပြပါဗျာ။တိုက်ခိုက်မှုအတွင်းဘာတူတပ်မတော်ရဲ့ရှေဘော်တွေထိခိုက်တံရရတာမျိုးမရှိဘူးလို့ဆိုပါတယ်။လူထုကတော့စစ်ကောင်စီတပ်သားဂိတ်စခန်းတွေအနီးနားသွားရင်စစ်ရေးတရီနဲ့တွာလာနေတိုက်ဖို့အမြဲတမ်းတိုက်တွန်းတဲ့အကြောင်းဘာတူတပ်မတော်ရဲ့တရီနဲ့ပြန်ကြားရေးတာဝန်ခံရဲဘော်ထွန်းမြတ်ကပြောပါတယ်။အဲ့ဒီတိုက်ခိုက်မှုအပြီးမှာခလာရတဲတုံညာလေးရှေမစစ်ကောင်စီကပရိဟေတွေချပြီးခရီးသွားပြည်သူတွေကိုစစ်ဆေးခဲ့ပေမဲ့လည်းညနေပိုင်းမှာပုံမှန်အတိုက်တွာလာနေပြီဖြစ်တဲ့အကြောင်းခီးသွားဒေသခံတွေကပြောပါတယ်